ပါနေအညာမြေရဲ့အသေးနှလုံးမှာသာသနာလွင်ထူပေရွှေဘော်ကျွန်းစီလန်းငယ်ဖို့ဟစ်ကြွေးလို့ဖိတ်ခေါ်မယ်ခိုင်မာတဲ့တရားတွေနဲ့အောင်ပွဲစဉ်မဲ့မြေခန္ဓာထေဝါစေတဝန်ကျောင်းတော်ကြီးရဲ့အရှိန်ဝါဗုဒ္ဓသာသနာအောင်လန်းတစ်ခွန်လွင်ထူရဒေသမှာစေရီပထိုးတွေရဲ့ဘုံတန်ကိုအေးမြစေပါခွန်အားပြည့်နဲ့ကျူစွန်နေမယ်ရွှေဘော်ကျွန်းသာကျေးဇူးတော်ရှင်ဆရာတော်ဖျားရဲ့ဇွဲလုံးလှလားအံဖွယ်ထူးတဲ့တို့ဆရာတော်သမိုင်းရဲ့အစဉ်မြဲမိမယာဏီကပိတ်ကတ်တော်ပထမဆုံးလင်းမှုနဲ့သာကြီးမြတ်လာတဲ့သာသမွေတွေကိုထိမ့်သိမ်းကြစို့ဗျာရွှေဘော်ကျွန်းဟာကဘာတီရွှေထွန်းတောက်နေမှာတန်တိတ်ထန်တွေခိုင်မာလို့အောင်လန်းတစ်ခွန်တွေလွင်ထူလို့ဗုဒ္ဓသာသနာရောင်ဝင်းစေဖို့အားလုံးပဲလက်တွဲကြစို့အရှိန်ဝါကြီးမားတဲ့ရွှေဘော်ကျွန်းကိုလမ်းခဲ့ကြပါ